Shang Gumaka, Tendai, upon the eat, Lapi, Kati, no Tenkapa, the chance in Mamanaru, Ripure, Duke, Kiwacha. Erodo, Nene, Nyanjama, Dugati, Petine. Tu vado a Mavia, nei giassi niente. Mamma, Petine terreno con mie para, mamma, ma vai lo terreno terreno con para, e era nei gianni messi dire, era niembo ya pitobla, niambe come la metropola, le sushi pari, mamma, e ma va donne, tu vuoi ci papi. Yama.
Mama, tell you we know, man. Mama, To Baru, Tirani, Erani, to Tube. Mama, Mama, Liwing in Jama, the Java, the Liwing in the Kayama, Mama, to Tokyo Mapo, Mama, to Dogaro, a deep, you are deep below, a painful below to a few washer. Mama, to Toy Siwaga, you are yet in Masia. You really move. Mama, yet you come at it. Leru, Yaru, you to me to Muru, to Baro, Pinando, Mama, Eri, Sagon Yaya, Aloha, a Pimasi, who one a Pansa, Shachi, Nepokuha, Shuason below. Eri, a Pimfo, Shaya, Mama, New England Navy, Mama, the New England Peru, who see why I got the draw, who in good. Mama, Pero, young Anima, who let him, who blind him, who down him, PC, Meme Yaya, on the Hawaiian. Malava, Sasia Tausia Papa Loy, Indian and upon Lava Malava. Mama, Do Ariago, they will not Lima, they will not Yugi, and you will not Lima Mobila. To loot for why. Muy Genzaha, you try to pew away. Mama, Area, you ready to sing the same like to who kidnap you, you know, Kunasanga Kataha, Kanasia. Mama, Be the Bodulen, she calls him. Mama, Be the Yora, the other to the Petwin, Mama, Hero Key, Chamia, Kunasanga. Mama, Kunasanga, the word Chola of love. Chola. Kunasanga, who? Mama, Don't the Kunani, Chola. Era Monte King. Era Monte King. To Haria, Benito. Wala, Nitan de Yala. Songa Winjing. Chop says, you know, to the young Winjing. And I do on the young Winjing. Kona says, well, you know, ni meeting, you know, pero Ubenia Yogni, Uhaguchi. You're made anywhere here. Pero New England Mima Pilushi to of your, you know, Tetu Yayaro. Mama, Elo Chigundong in Maria. New England Mimane Pide, let her Pisiga, Memeya, Hijapla. Long Machi Diva, Suga Dumba, Okala. Don't let him Memeya, Machi Divu, in the Tetuya. In Yamanabamala, Mahama Sulu, Mama, in Yamanabamala, Chitome, do the Taiwan. Mama, Edo Tetuya Libe, Oya, Hera dog, do Nirunga Beauty, Nibiori Pio, Kuna Chigun Dabulati, Edo Chigun Donema, New in Pink Yet, the time waiting. Lovero. Matano,
Mama ya. Cái lâu lâu qua mà. Mama ya. Đâu bà đâu mua cái xe đâu bây giờ bà đây tất cả chỉ bà đây. Bà đâu thì cái này gì đi thì cái vui đi này tu mình này. Mama ya. Đâu cái này số bà đâu. Thì cái này Đâu thì cái vui đi này tu đi đi là. Tu đâu vào kìa. Qua rồi cái lý này đâu nhiều chuyện gì. Cái lý này đâu rồi mi này nhắm chết là một chuyện cũ Cái này cái lý đủ chuyện này, cái lý một chuyện khác vậy. Cái lý này đủ gì phiêu thông là chuyện là. Mama ya. Cái đó đâu là gì? Mama. Nếu là gì thì cô lại thế mấy ya là mấy gì vui thôi, cái tôi vậy chả Cái tôi ya. Mama ya. Im làm nhà nó lao tây lục áp phá đấy, không nhá. Im làm nhà nó lao bộ lục áp đi, không nhá. Thế rồi đồ PC cả lệ thế, chỉ đồ gì, đồ ở bên PC thì nhà bị, đối PC lệ gì lệ, thì im làm nhà nó lao ba, Mà lao vào. Mama ya. ở bên PC thì làm nhà gì đối PC lệ gì. Không đối với gì mà ta gì ta chỉ đạo không nhá đồ đà na đi phiêu ra vào phiêu để đà na mà siêu mặn mù mà bài mi đà na mù đồ mù đồ cha ta này phiêu gì nó nhìn nên lâu tiệt đà na mi đà na nó sinh này không nó nhang nên lâu mà mi đà mà cái ba mà không nó nhìn nên lâu nhé nên ba này đi cái parami rồi đồ ra đồ cha đó bà đồ nhà mà đồ cho gì cú đồ đồ gì anh nhát thoát para cú đó sống một bora cú đó paramana bao parami đồ số đó nhát cái đồ cú đồ tháo parami đồ tháo đồ không nó paramana bao parami cái đó cú đồ đồ gì này anh nhát thoát para parami cái đó anh nhát thoát ông đồ rồi nhà bà mà thoát tu miung cái gì giống đồ miung cái gì giống đồ rồi nhà mình mà cũng này đi miung cái gì à mà rồi nhà mình cũng đồ đồ gì đấy đồ đào vào đồ gì đó mình có số gì giống nhà gì đấy anh nhà chú mà chú luôn không biết nhà cũng là thế này không là đi trên cái bộ luôn thật đi nhà nhục cho làm một nhà nhục cho làm không nó nhà ba má ba mình nhà không cả nhà chú thế nhà mà ba nhà mà thoát cái gì sung đồng bộ không nó đi nhà mà thoát cái gì sung đồng bộ mà chú già rồi đó bà đó đà na trong biểu cô biểu đấy đà na bùi của chi duy ba ya mẹ nít tem mẹ tam mẹ cái đó lô ba giờ cái lông này nghe ngắt là ta nít ta có obesity đây thì obesity thôi đang ada đi tapi nanti ta có obesity cái đó nghe ngắt là đấy chạy phi cô lu chi biểu rồi cô lu là đấy bây giờ chi biểu cô lu hàng bốc cô chi biểu chính như thế bà ya phi nít tem phi tam mẹ phi cái đó cú tu tiêu bị chết đấy à cú tu đi rồi tu nhà qua đó là show qua nè bà mình nè giống chết qua nhìn nè đâu nhìn bà mình một trăm chúng mà mua một bài nhìn nè bên đâu phát đấy nè cái này bu cái cái đấy thì ôm bị ngã lù ra xóa lão ngã lù ra bây giờ phải thà lấy siêu mà baประตูลาสิจิโนเบวาลาสิจิโนโอ้ยะประตูลีเบวาลีเนี่ยงานเนี่ยจอมอยู่တဲ့အတွက်သူနဲ့ဖိတ်မှာဟုတ်ပါဘူးဟုတ်နော်မှန်ပါประตูลาဟဲရှိတယ်မရှိဘူးဗျာမှန်ပါငါရှိရင်ဟိုကသူတက်လာမှန်ပါသူနဲ့ဖိတ်မှာမှန်ပါအဲ့တော့ဝေစီကိစ္စဥပိသတိသူရောက်မလားလာပါမလားရာကုံကလည်းနေပြီကိုလာရင်သူကမလာသေးရင်အဲ့ဒါလေးဖွက်ထားတာပါကိုသားသေးရင်နာလီလား
ကိုဖိထားတဲ့ပိတကမလာဘူးရှိကဟာရီကလာလေကိုငါကလည်းနင်းလေလို့တော့ဟင်ကွာသာသီနေမှာပါတခြားလို့ဆိုမှာဟင်သာသီလောက်ကသာသီသုံးပါနေမှာပါတခြားလို့ဟုတ်ပါဟင်ခင်ဗျားတို့ဒီချာတဲ့ပြေးကြည့်မယ်ခင်ဗျားပေါ်ပြီးဟိုဒီပေါ်ကြီးနေတာဟင်ဒီဥပ္ပဒေတိအဲ့တော့ဝိသိကိကဥပ္ပဒေတိဒီလိုချတော့လေတော့မလောက်ပါမလားလာပါမလားလာမှာပဲအဲ့လောက်ဖြစ်နေတဲ့ပုဂ္ဂိုလ်တတိနဲ့ရှုမှတ်မှုမရှိရင်ပြတ်တော့မယ်နော်မှန်ပါဗျာဒီကဥပ္ပဒေတိတော့မှာပဲဟုတ်ပါဘူးဖြစ်မှာနော်တော့ကိုထင်းတယ်လို့ဖြစ်မလာရင်ဒေါမနတာဟောဒေါမနတာဟုတ်ပြီမှန်ပါဗျာဟုတ်နော်မှန်ပါအဲ့ဒါနဲ့လှူထားတာအဲ့ဒါရှုံးသွားမှန်ပါရှုံးသွားတာပါညတလားရှုံးသွားရှုံးပါဗျာအရင်နဲ့လုံးရင်ရှုံးပါကြည့်မှန်ပါအဲ့တော့တို့ဟိုရွာတွေလူတာရှိပါသေးတာတို့တော့ကိုဆိုပါသေးတရင်ကျိုးများဆိုရင်ကောက်ဆိုင်သမားတွေကစုထားတဲ့ငွေလေးအပူရတာလေးတွေနဲ့ညာချုံအောင်လို့တဲ့အပ်ချုပ်ပါဘူးညာချုံအောင်သူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ကြညာချုံအောင်လို့ချုပ်ပါပြီးတော့အတန်ကောင်းအောင်လို့လေဗျာကြီးစီတို့နေရင်မောင်းသူတော်ကျိုးပြီးတယ်ဆိုလို့ဟုတ်ကြဟုတ်ကြအဲဒိုလုံးကြမှန်ပါလို့လေအဲ့ဒီတိုင်းလုပ်ထားပါပဲပြောလေအဲ့ဒီတိုင်းပြောတာဟုတ်တယ်အတန်ကောင်းတာတော့ဟုတ်ပါရဲ့ကြီးစီလို့အတန်ကောင်းတယ်ဆိုရင်သူတော်ကျိုးပေးစေအကျိုးပေးတယ်ဆိုရင်ကြီးစီကဘာရိုက်ခံပြီးမှသူတော်ကျိုးပြောတာကိုဒီနိုင်မောင်းကလည်းဟိုမျက်နှာကြီးပိတ်ပြီးမှရပါကြအဲ့ဒါပြောတာဒီကုသိုလ်ပြူတော့ကအာယုန်တိုင်းဒီတဘောအလုံးသွားဖြစ်တာသူတော်ကျိုးပြောတာမှန်ပါဗျာအာဘုဒ္ဓလီနီတို့ဒီဝိပါတော့ထရာရမနာတာဥပ္ပိတတိပေါ့မှန်ပါဒါပဋ္ဌာန်းကဆိုတဲ့စကားပါမှန်ပါဗျာအာဘုဒ္ဓလီနီတို့ဒီခုနတို့ပြောတဲ့ဒီဒါနအကြောင်းပြုပြီးတာယာမယ်နည်းနဲ့မယ်တမ်းမယ်ငါလူတဲ့ဆိုရဲဆိုကြီးရှိမယ်ဟုတ်နော်ပြီးတော့ချီလုံးချတော့ဖြစ်မယ်ဖြန့်မယ်နှလုံးသားဖြစ်မယ်အဲ့ဒီအာယုန်နဲ့လူတဲ့ပုဂ္ဂိုလ်ဒီအကျိုးပေးရင်အဲ့ဒီအာယုန်နဲ့ချွတ်သွားပေးတာကိုအဲ့ဒါကိုသူတော်ကျိုးပြောတာမှန်ပါဗျာသူကျင်သေးလားနေပြီတော့ဟုတ်ပါဘူးရက်ွက်ထိုးခါလေးဟုတ်ပါဗျာနေဒီကဘာဒီခါမှာအဲ့ဒါပြောတာမဟုတ်ဘူးမှန်ပါဒုစားကအဲ့ဒါပြောမှန်ပါဒီလူတော့ကအာယုန်တိုင်းပုံမှာသွားတော့ချွတ်သွားဖြစ်မှန်ပါအဲ့ဒါကိုသူတော်ကျိုးမှန်ပါဗျာဒီကတို့ရှုမှတ်မှုလေးနဲ့အမှတ်နဲ့ရှုသွားလို့ပါရမီထင်နော်မှန်ပါဗျာရှုမှတ်မှုဆိုပါရမီမဟုတ်လားပါရမီပါဗျာအမှတ်ကလေးနဲ့မှတ်သွားတဲ့ပုဂ္ဂိုလ်အတွေးဝင်မလားမဝင်ပါဘူးဗျာအတွေးမဝင်ရင်အမှတ်တော့မှအသိဟာညာမယ်လေမှန်ပါဗျာမှတ်တော့သိနေမှာပဲလေမှန်ပါဗျာမှတ်တော့ကသိပြီးညာမယ်မှန်ပါဗျာဟင်မှန်ပါဗျာဘာညာမေးမနေနဲ့အမှတ်တော့ကသိညာမယ်မှန်ပါဗျာဟုတ်နော်မှန်ပါဗျာဒီမှာတော့သိနေတာပဲအတွေးမဝင်မဲနဲ့သိနေတာညာမယ်မှန်ပါဗျာမှန်ပါဗျာအတွေးမဝင်မဲသိနေတာညာမယ်မှန်ပါဗျာဟုတ်ဗျာအဲ့ဒီညာလေးနဲ့သွားတဲ့ပုဂ္ဂိုလ်ဒီငါဝင်တာဟုတ်မလားဝင်ပါဗျာသူဟောဗျာရှိပါဘူးဒီစီဟောဗျာကိုယ်စီဟောဗျာမှန်ပါဗျာမှန်ပါလေအဲ့တော့ဒီစီကလေးဟာတည်ငြိမ်အေးချမ်းမှုမရှိနိုင်ဘူးရှိပါဗျာအပူနဲ့ရှာထားတဲ့ပစ္စည်းကိုအေးဖြစ်အောင်လုပ်တာမြတ်သွားတာမှန်ပါဗျာရှာထားတာတဏမာနဒိဋ္ဌိနဲ့ရှာတာမဟုတ်ဘူးမှန်ပါဗျာအပူနဲ့ရှာထားမှန်ပါဗျာအပူနဲ့ရှာထားတဲ့ပစ္စည်းကိုဟောအနှစ်သားဖြစ်အောင်လေဒီဝင်နဲ့အေးဓာတ်နဲ့ဖြစ်တဲ့ဟောစေရနာဘက်ကိုယူသွားတာမှန်ပါဗျာမှန်ပါဗျာမှန်ပါတို့ပါတော့ကျွေးအဲ့တော့အေးလုံးလို့ဖြစ်တာမှန်ပါဗျာပထမညတို့ကြောက်ထဲရဆိုတာအေးလုံးလို့ဖြစ်တာမှန်ပါဗျာအဲ့ဒါအနှစ်တည်းမဟုတ်ဘူးလားအနှစ်ပါဗျာအဲ့ဒါကြတော့တန်မိုးမထိုက်ဘူးလားထိုက်ပါဗျာအဲ့ဒါအတွင်းဒီစီမှန်ပါဗျာအဲ့ဒါအတွင်းဒီမှန်ပါဗျာဟုတ်နော်မှန်ပါတယ်ဗျာအဲ့ဒါအတွင်းဒီစီခုနပြောတဲ့တို့ပါတို့ညင်နဲ့လို့ရင်အပြင်ပစ္စည်းမှန်ပါဗျာဟုတ်နော်မှန်ပါဗျာဟင်တို့စားကူကတို့ရှင်ဘုရားတို့သာတတ်တဲ့ပုဂ္ဂိုလ်များဒီပါလိမ့်မယ်
ကုသိုလ်ပြုတာကိုကာမဝတ္တရကုသိုလ်လို့ပြောထားတယ် မှန်ပါဗျာ ပါဠိလိုညာမာလိုကာမစိတ်ကိုကျင်လေကျစားမယ်ကုသိုလ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟုတ်နော်ကာမစိတ်ကျင်လေကျစားတယ်ပုဂ္ဂိုလ်ကာမစိတ်ကျင်လေကျစားတယ်ဆိုတယောက်တည်းမဟုတ်ဘူးတစ်ဖက်နဲ့ပေါင်းပြီးတော့သူရဲ့ကိုယ်ပြဖြတ်ပြီးမှခံစားရတဲ့အချင်း မှန်ပါဗျာမှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါဗျာ ဟင်အဲ့ဒီဘက်ကိုသွားတယ်ချင်းတို့ဟိုဟီနောကာမောပိုတိုသနီကိုကြောက်ပါဗျာ မှန်ပါ ဟင်အဲ့ဒီကိတို့ဟိုသွားရမယ်ဟာဒီကာမဝရကုသိုလ်ကာမကုသိုလ်ဟုတ်ဗျာ မှန်ပါဗျာ အဲ့တော့ကိုပြုတဲ့ဒါနတွေပရိသတ်ဆိုတဲ့အလူကံပုဂ္ဂိုလ်နဲ့ဖက်ပြီးဟင်တို့ပါတော့အလူကြီးကြီးလှုပ်လေလေကိုယ့်ဘက်ကအချမ်းရံကလည်းကိုယ်နဲ့ဓာတ်လူတွေပါအားလေးပဲထင်နော် မှန်ပါဗျာ ဟင်အဲ့ဒါဒီပါကံလူကျိုးပေးလုပ်ပြီးအဲ့ဒီမှာဖုန်မိလိမ့်ပါပဲဟင်ဖုန်မိလိမ့်မှာဟင် မှန်ပါဗျာ သူ့ငါလေးငါသူလေးသူ့ငါကြိုက်ငါသူကြိုက်သူ့လူငါလူငါသူလူနဲ့အဲ့တာနဲ့ပြီးမှာဗျ မှန်ပါဗျာ ရှုံးသလားများသလားရှုံးပါဗျာအဲ့တော့ကိုပြုတဲ့ဒါနဒီအပြင်လူတွေသုံးဖို့ကြီးတဲ့ မှန်ပါဗျာ ဟင် မှန်ပါဗျာ ဟုတ်ဗျ မှန်ပါ သားလေးမွေးတာငါသားလေးအရေးတကြီးနဲ့ကြီးမခိုင်းစားမယ်ကိုကသာထင်နေတာချွေးမကမျက်စာတကြီးကိုညာဟုတ်ဗျ မှန်ပါဗျာ အရင်ဒီစီကြီးဗျ မှန်ပါဗျာ ဟုတ်တယ်နဲ့သမီးလေးမွေးထားပြီးလို့လည်းမဟုတ်လားအရေးတကြီးနဲ့ငါသမီးလေးနဲ့တမဲလုံးမဲလူကမျက်စာတကြီးနေကြ တပည့်တော်ထိုက်တဲ့ဟောနာနေလို့ပါဗျာ ဟင်တာကြီးမထင်းမနေနဲ့ညီးချီရ မှန်ပါဗျာ ညီးထိန်ရ ညီထိန်နေရတာပါမှန်ပါဗျာ ဟင်ညီးထိန်မပေးပဲချွေးမကတထားမဲ့ထင်သလား မှန်ပါဗျာ ညီးထိန်ပေးမဟိုချွေးမကတထားမှာဗျအဲ့သူများဘိုးကြီးတယ် မှန်ပါဗျာ အဲ့ဒါအပြင်ပစ္စည်းတွေ မှန်ပါ ညင် ဗျာ နေဆိုတာမှန်သမျှ မှန်ပါဗျာ ဟုတ်ကြ မှန်ပါ အဲ့တော့တို့ကအခုနေဝင်ကနေမှနဲ့ပြည်နေပြီဗျ မှန်ပါဗျာ ဟုတ်ကြ မှန်ပါဗျာ စုထားတဲ့ပစ္စည်းတွေကကိုယ့်ပစ္စည်းလားသူများပစ္စည်း သူ တွေ များပြည်သားသူများပြည်သား ဟုတ်ကလား ဟုတ်ပါတယ်ဗျာ ကိုယ့်ပစ္စည်းလောရသေးဘူးလား ရောက်ပါ လုံးနေပါလေဘာဖြစ်တော့ဗျာဟင်လုံးနေပါလေဘာဖြစ်တော့ဗျာ လွန်လွန်နဲ့ဆရာတော်နာရနဲ့ပုံမုံချလို့တော့မှာပါဗျာ အဲလုံးနေရောဗျာဟင်အတွင်းပစ္စည်းမှာလေတန်ဖိုးနေပစ္စည်းနဲ့တန်ဖိုးကြီးပစ္စည်းရှိပါ မှန်ပါဗျာ နော် မှန်ပါဗျာ ဥပမာမယ်တို့ရွှေတစ်ဖဲသားနဲ့ဟိုကသိန်းရည်ဒီပေါင်းမြောင်များစွာလုံးလေးတစ်လုံးတန်ဖိုးချင်းကြတော့ဟုတ်နော်မမတော့အများကြီးဟိုမှာကြည့်ပါပါလေးလေ မှန်ပါဗျာ ဟုတ်နော် မှန်ပါ ဟင်သိလို့ပဲသူ့တဲ့ဝါလို့တဲ့ကျိုးပေါင်းမြောင်များစွာနဲ့အပြည့်နာစာကင်းတဲ့ပရမဆိုရင်တော့ မှန်ပါဗျာသာပါဘုရားမှာ ကြည့်ပါလေဒီတံပရမတောင်ရှိတာပဲ မှန်ပါဗျာ ဟုတ်နော်အရှိတာပဲ မှန်ပါဗျာ အဲ့ဒါဆိုလို့တို့ဒါနလောက်ကတော့ရွှေလောက်ပဲရှိတယ် မှန်ပါဗျာ အတွင်းပြည်စီမှာ မှန်ပါဗျာ တို့တာမန်သီလလည်းပါရမီထိုက်တဲ့သီလပဲဖြစ်စီရွှေလောက်ပဲနော် မှန်ပါဗျာမှန်ပါဗျာ ဟုတ်နော် မှန်ပါ ဟင် မှန်ပါဗျာ ဒါနသည်အပြင်မှာရှိတဲ့ငါပစ္စည်းလို့ထင်တဲ့ဟာကိုဆုံးလို့ဒါပဲရှိသေးတယ် မှန်ပါဗျာ ကိုယ်တိုင်ကျင့်တာမဟုတ်သေး မဟုတ်သေးပါ ဘူး ဘူး ဟုတ်နော် မှန်ပါ သီလကတော့ကျင့်တော့ကျင့်တယ်စောင့်ပြီးရုံမရှိတယ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ သီလရဲ့တာဝန်ကကိုယ်နဲ့နှုတ်နဲ့မဟုတ်ဘူးလားဗျ မှန်ပါဗျာ ကိုယ်နဲ့နှုတ်နဲ့စောင့်ပြီးတာပဲရှိတာ မှန်ပါ ဟုတ်ဗျာ မှန်ပါ ဥပုပ်မရလို့ရှိရင်ဥပုပ်နဲ့ပါရမီကိုမတက်လို့ရှိရင်အဲ့ဒီသီလမစင်ကြယ်နိုင် မှန်ပါ ဘူးတုတ်တိသီလမဖြစ်နိုင် မှန်ပါ ဟင်ဥပုပ်ကမနောကိုတာဝန်ယူရတော့ဟုတ် မှန်ပါ ဟင် မှန်ပါ ကျိုးလွန်တာကမနောကကျိုးလွန်တာမဟုတ်ဘူးဟုတ်နော် မှန်ပါ ဟင်တို့သီလတွေ5ပါးယူ10ပါးယူ9ပါး10ပါးယူတရားခံနေတယ် မှန်ပါဗျာ ညာမရှိဘူး မှန်ပါဗျာ ဟုတ်နော် မှန်ပါ အဲ့ဒါလေးကိုတတိနဲ့စောက်ရတာအာယုံလုံးအောင်စောက်မှာဥပုပ်စောက် မှန်ပါ ဟုတ်နော်အာယုံလုံးအောင်စောက်ဥပုပ်စောက် မှန်ပါ ဟုတ်နော်တို့သူ့အသက်တာတယ်ချက်ပြီးတော့အဘူတာကျိုက်ဘူးတာ မှန်ပါ ဘာကျလို့မဟုတ်ဘူးလား မှန်ပါ ချက်ဒီဝတီလေးဘာလို့တတ်တာလဲကျိုက်လို့တတ်တာပေါ်ပြီးဟုတ်ချင်းနေရဘိုးဒီငွေစုံငွေဟောက်ဘာလို့တတ်တာလဲ
ဒါအချင်းလုံးမဟုတ်ဘူးလားအဲ့ဒါကြောင့်မကြိုက်လို့မဟုတ်ဘူးလားကျောင်းကလည်းမကြိုက်တာအတူတူမဟုတ်ဘူးလားဟင်ဟုတ်နော်အဲ့တော့သူ့တဲ့ဟိုစေရနာနဲ့လောက်တာမှများကြိုက်လို့လည်းမကြိုက်ဘူးဟုတ်လားခုလေးရှိတယ်မှန်ပါဗျာဟုတ်ပါတယ်ဗျာဟုတ်မဟုတ်သိကြည့်ဟုတ်ပါတယ်ငါတို့ကိုလောက်တာသူ့ဥစ္စာယူတဲ့နေရာပဲလိုချင်လို့ယူတာကြီးဖြတ်လို့ဖြတ်စီလို့ရှိတာပေါ့ဟုတ်နော်မှန်ပါဒါတူတော့မှဘူးသိကြပါမှန်ပါဒီတော့မှလုပ်ခဲ့ပါဟုတ်နော်သူများဒီစီကိုဖြတ်လို့ဖြတ်စီသူ့အကျိုးနဲ့အောင်လေမှန်ပါအဲ့တော့ကြိုက်လို့ခိုးတယ်ဆိုရင်ဒါတို့ပါမို့လားပဲတစ်ဖက်ရောက်သွားပြီနော်တစ်ဖက်ရောက်သွားလိုချင်လို့ဆိုရင်ကြိုက်လို့ပဲရောက်သွားဖြတ်လို့ဖြတ်စီဆိုတော့မကြိုက်လို့ပဲသူ့တဲ့တရားခံမရောက်ပါဘူးမှန်ပါတယ်ဟုတ်နော်မှန်ပါဟုတ်နော်တန်တဲ့ကမ္မမှုလည်းတွေ့ကြည့်ပါကျိန်လို့ဟိုလိုစောကားတာရှိသလိုဖြတ်လို့ဖြစ်သေးတယ်ရှိပါမှန်ပါမူသားမှာပေါ့ရှိနော်ဟင်ဝါလာကြိုက်လို့လိန်ယူလိုက်တာရှိသလိုမကြိုက်လို့လိန်ဆိုလိုက်တာလည်းရှိတာပဲရှိတာပေါ့ဘူးကြည့်ကြတယ်ဘူးကြည့်ကြတယ်ခဏမူသားဝါလာတော့မင်းနေဘူးတော့မလို့ပေါ့ဟုတ်နော်ဒီငါးပါးနဲ့ပြောလို့ရှိရင်ဒီရဲ့ပေါက်တယ်တို့ဘာကျင်လို့ပေါက်တာရှိတယ်ဟောကားကျင်လို့ပေါက်တာရှိတယ်မှန်ပါတယ်ဒီမှန်တယ်ဒီရက်ဒီစားတော့လိုက်တဲ့တို့ရက်ကတော့ပါတော့ဟိုလူသိဖြောက်စေတယ်လူသိဖြောက်စေမှန်ပါတယ်ဟုတ်နော်ဟုတ်ပါတယ်ဒီဒါမို့မြင်မုံမှန်တယ်မှန်ပါဟင်မြင်အတွက်မုံမှန်တဲ့ရတာမှန်ပါရက်တော့ရင်ကောင်းတာဆိုတာသူမသိတော့ဟုတ်နော်မှန်ပါဟင်အကျိုးရှိမရှိသူမသိပြမာတယ်မပြမာတယ်သူမသိဟုတ်နော်ဟင်အဲ့တော့အာနာလို့မပြောရဲသူကြောက်လို့မပြောရဲသူရဲသိတင်အောင်မတောက်တာဟင်ရဲသိတင်အောင်မဆိုတောက်တာပဲဗျဟုတ်ပါဟင်ဟုတ်နော်ဒါကြတော့ဘိုးတို့ပါတော့ဒီတော့မကြိုက်လို့တောက်တာပဲထဲအောင်ပါပေါ့တော့ဘာလို့တောက်တာကြတော့ကြိုက်လို့တော့သူ့ခုပါတို့ခုနပြောတဲ့ဟိုကြံတဲ့သုံးပုတ်ကတော့ကာမေတုမိစ္ဆာသာရနေရအပြမနဲ့ဟိုလေထားလို့ဟိုသုံးပုတ်ကြားတာလို့မှန်ပါပဲအဲ့ဒါကာမေတုမိစ္ဆာအပြမနေရရဲ့ကြားခံကြီးတဲ့မှန်ပါဗျာဒီညာသာသာအပြမကြားခံမှန်ပါဗျာဟုတ်နော်မှန်ပါဗျာဒီနေသာဂီတာအပြမရဲ့ကြားခံမှန်ပါဗျာအပြမတိခါလို့ညို့မှာဆိုလို့အဲ့ဒီတိခါသုံးပုတ်ကိုထပ်ပြီးထားရတာပါအရေးကြီးတာ၅ပါးပဲမှန်ပါ၅ပါးဟာကူတယ်ပဲမှန်ပါဗျာတို့စားလို့ကြတော့၅ပါးကပီလာကြီးမှန်ပါကျန်တာကပီလာကလေးမှန်ပါဟုတ်ကျောင်းမြန်ပြောလို့လိုက်ဟင်တို့ဘာလို့ကြွားရတော့ငယ်လည်းငါးပါးတီလာလေးပြီးပါဗျတီလာလေးပြီးမဟုတ်ဘူးတီလာကြီးတို့စားကြတော့အရိယာကံတအရိယာနိစ္စကတိဘာမို့ခရုဓမ္မနိစ္စတိလားခရုဓမ္မကရုစာလေးလာထားမှန်ပါကောင်းဘောကသပင်ကောင်းဘောကသပင်ပေါက်ကလေးကပေတိကောင်းဘောကပေတော်မှမချဘူးမှန်ပါဟုတ်နော်မှန်ပါကောင်းဘောကသပင်ချရှိလားရှိတယ်ကရုဓမ္မနိစ္စတိလားအဲ့လိုဒီနေထားခါဝပစုကေတို့ဟုတ်နော်မှန်ပါခါဝပစုအရှေ့ရမှန်ကြောက်မှန်တိကလေးကဟောထားတာပေတော်ချုပ်တော့ဟင်လူရှိဖြစ်ဖြစ်လူကွေရာဖြစ်ဖြစ်မရှက်ကြောက်ရှိလူတိုင်းဘယ်သူမှမချုပ်ပါအဲ့ဒီတိုင်းဒီ၅ပါးကလည်းအမြဲကိုဝတ်ထားမှန်ပါဗျာဟောကရုဓမ္မနိစ္စတိလာခေါ်တယ်မှန်ပါကေပြတိလာလီလာတိလာကြီးလာတိလာပါဗျာဒီပြောမှာကိုကသူကနေမမထားလာရှိပါဘူးပါဆေပါကတိလာလေးပြောတော့ပြောဟေးဟိုကိုရွာကိုမျိုးရောက်ဒီတိုင်းတော့မပြောလိမ့်မယ်တော်ဒီဘာလို့ပြီးကြီးပြီးချွေးနေဦးမယ်ပြီးကြီးပြီးချွေးခံအောင်မယ်ပေါက်လာပြီဟဲ့ပြီးကြီးပြီးချွေးခံအောင်မယ်ဒီသူဒီကပဲတို့ဒီရှိပါလို့ကိုပါလို့ဆေပါလို့ပါရမီတက်ဖို့တော့မုံမောင်ပြီလားမှန်ပါဗျာဟင်မှန်ပါပါရမီတက်ဖို့လေမှန်ပါသူကမုံမောင်ပြီလားပါဟုတ်ရမှန်ပါအဲ့တော့ဒီဟာတွေနဲ့တို့စုတာမှသူကရွှေလောက်ပဲရှိမလို့မှန်ပါဟင်ဒါတော့တို့ခုနပြောတဲ့အာယုံလုံးအောင်တရဏဂုံပွားမှဖြစ်မှန်ပါတော့ဒီလာယူတဲ့အပမာဒတတိနဲ့တရဏဂုံမြဲပြရ
Mama bia. အဲ့ဒီတရဏဂုံပွားမှာအာယုံလုံးမှာမဟုတ်လား Mama ဒီတိုင်းတော့မလုံးနိုင် melon အဲ့ဒီအာယုံလုံးမှဥပုရ Mama bia. အာယုံလုံးလို့စိတ်အတွေးမပေါ်တော့ဘူးဟုတ်နော်အာယုံတော့ကိုစိတ်မလိုက်တော့ဘူးဆံရတကားကတတိလေးစောင့်ထားလို့ဥပုစောင့်တဲ့ပုဂ္ဂိုလ်ဟာတိထကလုံးလုံးလုံးတာ Mama bia. ကိုနဲ့တော့ကြိုးစားဖို့လူသေးလား Melon bia. အဲ့လိုလိုလုံးတာပါတိထကြောင်းကြိုက်နေတာ Mama bia. ဟင်တို့ဖို့လူသေးလားဟင် Mama bia. တို့ပြောနေကြဆိုရင်တိလကကိုနဲ့နှုတ်နေရဲဘာလို့ဖို့လူလို့ဟင်ပြလဲတာအိတ်လိုက်လုံးနေပြီလားရတယ် Mama bia. အိတ်ပြောနေသူကိုနဲ့နှုတ်ဘာလို့တော့ Mama melon. ရပါအေးကြီးတွေဒီလာများများရဘယ်လိုလဲတော့ဘူးလားအေးကြီးတွေဒီလာများများရဒီလာတော့တော့ကြိုက်တော့ဒီတော့ Olega sabi ega iba bia. Lu nyam pyo yin tai ma bia bia. အေးဒီလာတော့ရတယ်ဘုဘတော့တောင်းဘူးလေဘူးဒီဥပပါမှာတို့ကညံတဲရမှာ Mama. ဟုတ်နော်အဲ့တော့တို့ဒီလာလောက်နေတာလေရွှေပဲရှိသေးတယ် Mama. ဟုတ်နော် Mama. သမထနဲ့ကိုယ်စိတ်ကိုကုနာဥပုသ်ဆောင်တယ်သမထထူတော်မှာ Mama bia. ဘာဝနာတဲမှာသမထဘာဝနာနဲ့ဝိပဿနာဘာဝနာနှမျိုးရှိတာမို့ မှန်ပါဗျာ အဲ့သမထဘာဝနာကစိတ်ကျင်ဖြစ်အောင်လုပ်တာ Mama bia. အတွေးမဝင်အောင် Mama bia. လူစိတ်ကြီးတက်တက်ဖြစ်အောင် Mama bia. ဟင်စိတ်နဲ့ညင်နဲ့ရောနေတဲ့တို့ကလူစိတ်ကြီးဖြစ်အောင် Mama ညင် bia. မပါစီရဘူး Mama bia. ဟုတ်နော် Mama အဲ့ bia. ဒီအတွက်တို့သမထထူတော်ရပြီ Mama bia. အဲ့ဒါစိတ်ကလေးစင်ကြယ်ဖို့မတွေးသူများအကြောင်းမတွေးမိဖို့အာယုံနောက်ကိုလိုက်ပြီးမတွေးမိဖို့မလိုက်စားမိဖို့အဲ့ဒီအတွက်လို့ပါ Mama bia. ဟုတ်နော် Mama bia. ဟင်သမထ Mama. တဲ့တို့စိန်လောက်ပဲရှိဖို့မှာ Mama. ဟုတ်နော် Mama. ဝိပဿနာဆင်းဆင်းနဲ့မဲ့ဖို့တိရောက်မှဗရမ ्या ဖြစ်မှာ Mama. ဟင် Mama. ဒါလေအဲ့ဒီဗရမ ्या ကလည်းတို့မဲ့တိဖို့တိဝင်မှထင်တယ် Mama. မဲ့တိဖို့တိဝင်တဲ့ပုဂ္ဂိုလ်ဒီနောက်ပြန်အောင်မလား ပြန်ပါဗျာ တန်ဘောဒီပရာဝနောကအထက်ပါတဲ့တော့ Mama. အောက်ကိုပြန်အောင်မလား ပြန်ပါဗျာ ပြန်တော့ဘူး Mama. အောက်လည်းပြန်တော့နောက်လည်းပြန်တော့ Mama. ဟုတ်နော် Mama. ပါကတန်ဘောဒီပရာဝနောသူကအထက်ထက်ပါတဲ့တော့လားဟုတ် Mama. ဟုတ်နော်အောက်ကိုဆင်းတာမရှိတော့ဘူး Mama. အဲ့ဒါဆိုရင်တော့ပရမ ्या မှာအရေးဝင်အယောင်တက်ပြီးဘယ်တော့မှမကွဲတယ်လို့လေအဲ့ဒါမှအတွင်းပြည်စည်းတဲ့ကြ Mama. ရပါလားအတွင်းပြည်စည်းဒီဘက်ကမရဘူးဒီဘက်ကရောရပါလားဟင်ဟိုကအထုပါမယ်ဟိုကရပြီလေစကားရတယ်နဲ့တူပါဟင် ကျွန်တော်သိနေပါပြီ တိနေုံနဲ့ရမလားဗျာရမှာပေါ့ ဟုတ်ပါမှာဗျာ ဟင် မှန်ပါဗျာ အဲ့တော့တို့နေဝင်ကနေနေပြီ မှန်ပါဗျာ ဟင်တနေ့ဝင်ရင်အိမ်လာမှာဗျာ ကြားပါဗျာ ဟုတ်ဗျာ မှန်ပါဗျာ အိမ်ကြားရမှာ မှန်ပါ အဲ့တော့တို့တနေ့ဝင်တော့ဟုတ်ပြည်တာနဲ့အိမ်ဝင်တာနဲ့အတူတူပဲ မှန်ပါဗျာ တို့ပါတော့တို့ဘာလို့တော့တီးရွာပြန်ပြောတာမဟုတ်ဘူး မှန်ပါဗျာ ဟုတ်နော် မှန်ပါ တီးရွာပြန်လူတိုင်းပြောတာ မှန်ပါဗျာ တီးရွာပြန်ဒါကကိုအိမ်တဲ့အိမ် မှန်ပါဗျာ ဒီရနဲ့မချာဟိုဘက်မှာတတိမရှိတဲ့ပုဂ္ဂိုလ်များတို့ညင်နဲ့သွားတဲ့ပုဂ္ဂိုလ်များအတွက်သွားရမယ်နေရာကအပေလေးဘိုး မှန်ပါဗျာမှန်ပါဗျာ ဟင် မှန်ပါဗျာ ဟင် မှန်ပါဗျာ ပမာရတသတ္တရောဘာယတကတိယသတိတာဆိုစားတတိမရှိတဲ့ပုဂ္ဂိုလ်သို့မဟုတ်ခုနကတို့ပြောတဲ့စကားအတိုင်းဆိုရင်တော့ညင်နဲ့အလုံးလုံးတဲ့ပုဂ္ဂိုလ်များဟာအပေလေးပုံဟာကိုယ်အိမ်နဲ့ဘာမှမထူဘူး မထူပါဘူးမှန်ပါဗျာ ကိုယ်အိမ်ဟာအချိန်မီလုံးဝင်နိုင်တာမဟုတ်ဘူးလား မှန်ပါဗျာ ဟင်ညာကြီးမို့လို့ရှိသလား ရှိပါဗျာ နေမို့လို့ ရှိပါဗျာ ကြိုက်တဲ့အချိန် မှန်ပါ အိမ်ရှင်မရှိသေးလို့မရှိဘူးအချိန်မီလုံးဝင်နိုင်တယ်လို့ မှန်ပါ ဟုတ်နော် မှန်ပါဗျာ အဲ့ဒါကိုအဲ့ဒါကိုဟုတ်နော် မှန်ပါဗျာ ပြီးတော့တို့ဘဝဒီနဲ့လိုက်တွေ့လို့ရှိရင်လေတို့တရိษံဘဝလည်းမြင်နေကြီးတဲ့ပါလူဘဝမှာလည်းမြင်နေသွားတာများပါတယ်ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါ ခန္ဓာတိဆောက်ထားတဲ့တဲမှာကိုကတို့ဘာလို့ပညာပါနေတာကိုဗျ မှန်ပါဗျာမှန်ပါ အဲ့ဒီခန္ဓာတိဆောက်ထားတဲ့တဲဒါကတော့အဘိဓမ္မာစကားတွေပါအကုန်လုံးတော့ကျွမ်းကျင်ခြင်းမှာပါ မှန်ပါဗျာ ဒီအညာသမန်းစိတ်တိတ်ဆက်လေး
စိတ်ကိုကြိုးကိုင်းတဲ့အညာသမားစိတ်တိတ်73လုံးဆိုတာခန္ဓာမီရွေးဖြစ်နေတာဟုတ်နော်ဟုတ်နော်အဲ့ဒီမှာအကုသိုလ်စိတ်တိတ်14လုံးဆိုတာရှိပါတယ်အကုသိုလ်ဖြစ်အောင်စိတ်ကိုခိုင်စားတဲ့တရားတွေပေါ့အဲ့ဒါကတော့ဓာတ်ကိုမြင်မြင်ကိုမြင်ဖြစ်နေတာပါအဲ့ဒီမြင်နေတင်ရဲ့ခန္ဓာနဲ့ပေါင်းပါတယ်ဟုတ်တော့ခန္ဓာ၅ပါးတဲ့တင်ရဲ့ခန္ဓာနဲ့သူတို့တွဲလုံးကြပါသူတို့လုပ်ပြီးသူတို့ဓာတ်သွေးကောင်းတဲ့ဓာတ်စာပဲလိုက်ရှာပြီးတော့ကြိုက်သူတို့လိုက်မယ်မကြိုက်သူတို့တိုက်မယ်မသိသူတို့နေမယ်အဲ့ဒါနဲ့သွားနေတာဟင်ဘဝတိုင်းဒီဟာနဲ့သွားတာများနော်မှန်ပါဗျာနဲ့သွားတာများနော်မှန်ပါတို့ဆရာကောင်းနဲ့တွေ့မှာတို့မဟုတ်သာသနာနဲ့ကျူမှာတို့မဟုတ်သူတော်ကောင်းနဲ့တွေ့မှာသောပဒစိတ်တိတ်ဆိုတဲ့25လုံးကတာတို့တတိတို့ဟီရီတို့ဥတ္တပတို့ဟွာတယ်လေမှန်ပါမှန်ပါ25လုံးတော့ဆုံးမဲ့ဖို့နိဗ္ဗာန်တိပေါ်ဗျာမှန်ပါဟင်မှန်ပါဟုတ်တော့မှန်ပါဟင်အဲ့ဒီသောပဒစိတ်တိတ်ဆိုတာကတို့လူတဲ့ရှိရလားညာမပါမရှိနိုင်ဘူးညာမပါမရှိပါဘူးညာမအကုသိုလ်စိတ်တိတ်14လုံးခိုင်းတာလို့ရမှာညာမကသောပနာစိတ်တိတ်25လုံးခိုင်းတဲ့အတိုင်းလို့ရမှာမှန်ပါဟုတ်ဗျာမှန်ပါဟင်မှန်ပါတို့ဒီအခုပဲနေလို့ညင်ခိုင်းတာလုပ်ခဲ့သလားညာခိုင်းတာလုပ်ထားတယ်ညင်ခိုင်းတာလုပ်ထားတယ်ဟောတော့ကညင်ခိုင်းတာဟောတော့ကညင်ခိုင်းတာဟင်တို့ဟိုဘာတို့ဟိုတရားရုံးကြတော့မတရားထွက်တော့ပါတယ်ဘုရားနေနေတရားရုံးတော့ကြီးမတရားထွက်တော့ဘာဘုမနဲ့တာဆိုဘုမကြီးကလည်းတာတော့ဗျာလိန်ထွက်တာကိုမတရားထွက်တာပြောတော့မဟုတ်ဘူးလားမှန်ပါဗျာဟင်မှန်ပါဗျာဟင်မှန်ပါဗျာအဲ့လိန်ပြောမတရားတော့မတရားထွက်တာတော့ဘာပြောမဟုတ်ဘူးမှန်ပါဟုတ်ကလားဗျာမှန်ပါတို့ညင်နဲ့လောက်ထားတာမှန်ပါသိကြည့်ပါမှန်ပါဗျာငွေတွေကဆယ်လေးသားတိညာပါသလားညင်ပါမှန်ပါဗျာဆယ်လေးက20တိညာပါသလားညင်ပါပါဒီဘူးတဲ့20က30ပေါ့ပါလို့ပါချီစီဘူဆိုချီစီဘူဆိုတော့မယ်ကဲစရိအောင်ပါရှိဟင်ဟင်စရိအောင်ပါဘဝမနာမချင်းတာဝေကမရမချင်းခင်ဗျားတို့ညံဘက်ကိုဘယ်သူမှမပြောဘူးမှန်ပါပါတို့တာဖီကဘယ်သူတို့ရင်မယူပါလားပြောတာအဖေနဲ့အမေဆော်လုံးလို့တဲ့တို့အဖေနဲ့မိနေကတော့ကွာအသက်ကြီးတွေပြည့်စည်လေးဟုတ်တယ်မှန်ပါဟင်မှန်ပါဟင်ညမပါတော့မှာပဲတို့ညင်လဲတော့တက်လုံးညင်လဲလာခဲ့ဟုတ်နော်တက်လုံးညင်လဲလာခဲ့ဆိုလို့နောက်တော့ကဖြစ်ခဲ့တဲ့ဘဝတွေပါဟောအဲ့တော့တို့မှာဦးစီးတာကကြိုက်တာရဲ့မကြိုက်တာရဲ့မသိတာရဲ့ကြိုက်တာကပြိတ္တာမကြိုက်တာကငရေမသိတာကတရိစ္ဆာန်အဲ့တော့ဟိုအပေလေးပုံဒီကိုယ်အိမ်ဟုတ်မဟုတ်ဟုတ်ပါဘူးဟုတ်ကလားဟုတ်ပါဘူးဟင်ညင်နေသွားတာလေကိုယ်အိမ်နဲ့အဲ့ဒီအိမ်ကတဲကုတ်လားအိမ်ကြီးလားအိမ်ကြီးပါဟင်အားအိမ်ကြီးနဲ့ညင်အိမ်ကြီးထင်တယ်အပေအိမ်ကြီးကိုအဲ့လောက်ဘယ်လောက်ကြီးမဲ့ချေလို့သူ့ဖောက်ထားတဲ့ပစ္စည်းအတဲတော့မဟုတ်ပဲလေကိုနော်အိမ်ဝင်းနဲ့ပြောလေနဲ့တော့မလို့ဘဝနဲ့ပြောလေနဲ့တော့မဟုတ်ဗျာသုံးဘက်တပုံလို့သာပြောတာခဏလို့ကျွတ်သွားတာအဲ့ဒီအောက်သုံးပုံများတယ်မှန်ပါပါဟင်မှန်ပါဟုတ်နော်မှန်ပါအောက်သုံးပုံများတယ်မှန်ပါဟုတ်နော်ဒါနနဲ့သီလကလည်းသင်ကျေမှမှန်ပါဗျာဒီသားကတော့ဓမ္မရလာတာခေါ်ပါတယ်တရားသဖြင့်ရတဲ့ပစ္စည်းနဲ့ဟုတ်နော်ခုနပြောတဲ့ဟိုတို့ပါရမီဖြစ်တဲ့ဒါနမျိုးဖြစ်ပါလေမှန်ပါဗျာဟိုသူနဲ့ဘူးနဲ့ဟိုယင်းလေးလို့ပေးတာကနာမျိုးလို့ညင်ပေးညင်လို့ပြောတဲ့ဒါနမျိုးပေါ့မှန်ပါဒါနသံသီလသံမှာနတ်ပြည်ရောက်မှန်ပါမှန်ပါနတ်ပြည်ရောက်တယ်နတ်ပြည်ရောက်နေတယ်လို့သာအဆူထားတယ်မှန်ပါတို့သာကတော့ဘာလို့ဟိုတော့မညူလို့တော့ညာချင်းလားတို့တော့ရှိတယ်ကောင်းငင်ပိုက်ရှိပါတယ်ဟင်ရှိပါတယ်ဟိုညာကြီးလေမှန်ပါဒီနေရာမှာဂျိုးတွေပါလိညာတယ်ဆိုရင်အဲ့ဒီဘက်သွားထောင်ပြီးတော့ဟိုတစ်ဖက်ကမီးပြပြီးတော့
တလာမုံဒီရောလေ မှန်ပါဗျာ အဲ့တော့ဒီခါတဲ့ဟိုဒီဘက်ကိုကြောင်းအားလာနဲ့ကွာလို့လေအောက်စလုံးကြီးတဲ့ကြာသွားလာမဟုတ် မှ လား န်ပါဗျာ အဲ့ဒီစလုံးကြီးတဲ့ကြာတဲ့ငှက်ကမှထွက်နိုင်ကောင်းထွက်နိုင်လေ ဘယ်နဲ့မှန်ပါတယ်ဗျာ နတ်ပြည်ရောက်သူကမဖြစ်တော့ပဲရှိတယ်လို့စာရဆိုတယ် မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင် မှန်ပါဗျာ ဟုတ်နော်မဖြစ်တော့ကလေးပဲရှိတယ်တဲ့အာဘောတကာယကိစ္စတိတော့ဘာတို့ဟိုရကန်းတဲ့မာလီခေါ်တဲ့တရား မှန်ပါဗျာ ဟုတ်နော် မှန်ပါဗျာ ဟင်ရကန်းတဲ့မာလီခေါ်ထားတဲ့တရားလေးဖရာ မှန်ပါဗျာ ဟင်အာဘောတကာယကိစ္စတိ မှန်ပါဗျာ ဟင် မှန်ပါဗျာ အဲ့ဒုက္ခခုနကကြိုက်တာမကြိုက်တာမသိတာဟုတ်နော်အဲ့ဒီမှာငါဆိုတာကိုပထမပိုက်ွက်တစ်ွက်တင်လိုက်တာပဲ မှန်ပါ သူကသူဖြစ်နေတဲ့ခန္ဓာကိုငါဆိုတော့ဒါသိမ့်ပိုက်လိုက်တာပိုက်ွက်ကြီးမဟုတ်ဘူးလား မှန်ပါဗျာ အဲ့တော့ဟိုမှာပါတီစီလေးလိုချင်တယ်သိမ့်ပိုက်တာမဟုတ်ဘူးလားခန္ဓာမာနဒိဋ္ဌိနဲ့ပိုက်ွက်တစ်ွက်အဲ့လိုနဲ့ဟောဇနီးဟောလင်းပိုက်ွက်ကြီးနှစ်ွက်နောက်တော့ဟောတာဟောသမီးပိုက်ွက်ပဲနှစ်ွက်တို့ ဒီကိုရတော့ ဟုတ်ကလားတခါဟိုကလည်းဟိုငါသမီးဆိုရင်ဟိုပဲတက်လိုက်ငါရောက်ခမပြီမဟုတ်မငါဆိုရင်ဟုတ်ကြဒီကိုပဲကတော့ကိုဖေကိုမီကွာလို့ဘာငါပါကြီးငါဦးလေးပိုက်ကွက်ပဲကိုရှိမရှိဟင်အဲ့ဒီမှာခုနပြောတဲ့ခင်မင်းစိတ်မပါနိုင်ဘူးလားပါပါတယ်မကြတော့အာမလို့အာမရဒေါသစိတ်ပါပါတယ်အာမန်ချိန်မှာတာမန်ဒီပေါ့ပါပါတယ်ခွက်ကြည့်စားခဏလို့စိတ် မှန်ပါဗျာ ခေါ်ဒီပိုက်ွယ်တွေကခွက်ကြည့်စား မှန်ပါဗျာမှန်ပါဗျာ အဲ့ဒီခုနကပိုက်ကူနဲ့ခုနကဟိုကောင်းကြီးပိုက်ကူနဲ့ဒီကနေသလုံးထဲကြနေတဲ့ငှက်ကမှထွက်နိုင်အောင်မယ် ဘယ်နဲ့အောင်မှန်ပါ ကျုပ်တို့မထွက်နိုင်ဘူး မှန်ပါဗျာ ထွက်နိုင်မှာမလားဗျ ကျိုးစားပါ အဲ့တော့ဘယ်နဲ့တော့ဟိုနတ်ပြည်သေးကြသလားမသေးကြဘူးလား မသိကြပါဘူးဗျာ သေးလိုက်ကြသေးလိုက်ဟောတို့နဲ့ဆိုင်လားဆိုင်ပါဘူးဘေးတို့နဲ့ဆိုင်ဟေးငါပြန်ရင်ပြေးပါလေတဲ့နတ်ပြည်ဒီကျွန်တော်တို့လည်းပဲဘယ်လိုပတ်သက်ဆိုင်ပါဟုတ်နော်ခဲ့ရလားဟင်ဂျမားသွားလေသာအကောင်းမှာ လာပါ တမထဘာဝနာနဲ့ မှန်ပါဗျာ သံကောင်းမှာပထမဇန်လေးပထမဇန်ဘုဒုတိယဇန်ဘုသူဇန်အင်္ဂါတိုင်းဇန်လက္ခဏာတွေအကောင်းမှရောက်တာဒီနေ့အဲ့ဒီဇန်စိမ့်နဲ့ဒီမှာ မှန်ပါ ခုနပြောတဲ့ဟိုညင်ကိုဇန်နဲ့ဖုံးပါလား မှန်ပါဗျာ ညာမဟုတ်သေးဘူးဇန်နဲ့ဖုံးတာ မှန်ပါဗျာ တပ္ပတဘာဝနာနဲ့လေ မှန်ပါဗျာ အဲ့တော့ဒီဇန်ရအောင်ကတို့လုပ်ပြီးလား လောရတယ်ဗျာ အဲ့ဓမ္မဘုံနဲ့တို့နဲ့ဟောဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုလုပ်လို့ဓမ္မဘုံနဲ့ကျွန်တော်ဓမ္မတို့ဒီတို့မှမသက်ဆိုင်ပါတော့ဘယ်လိုရှင်းတော့လို့ဟင်ဒီအဲ့ဘယ်လိုက်အဲ့တော့ဓမ္မဘုံနဲ့ဆဲတဲ့ခင်ညာတို့နဲ့ဆိုင်ဟုတ်ပေါ့ခင်ဗျားတို့လုပ်ပုံကြီးနဲ့ မှန်ပါဗျာ ခင်ဗျားတို့လုပ်ပုံကြီးနဲ့ မှန်ပါ ဟုတ်ဗျာ မှန်ပါ ပြီးတော့ကျွတ်တို့အခုဒီကနေတွေ့တော့အရိယာဘုံလို့ခေါ်တာပေါ့ မှန်ပါ သောတာပန်တက္ကရာနာဂယန္တာလို့အရိယာဘုံလို့ခေါ်တယ် မှန်ပါဗျာ ဟင် မှန်ပါ ဟုတ်တော့ မှန်ပါ ဟင်တို့ဘာတော့သတုဘုံမိကမေဂိယတာပါသတုဘုံမိကဆိုရင်သောတာပတိဘုံတက္ကရာနာဘုံမူကြီးသူသတုဘုံမိကတခါ မှန်ပါ ဟုတ်နော် မှန်ပါ အဲ့တော့တို့ကသောတာပန်ဘုံပေါ်ရောက်ပြီကြာတက္ကရာနာဟော မရပါဘူး နာဂံဟော မရပါဘူး ယန္တာဟော မရပါဘူး ကျွန်တော်ကျမတို့နဲ့ဘယ်လိုဟုတ်ဘူးအကြောင်းပြအောင်ပါဘောကြီးမတိုက်ဆိုင်ပါဘူးဟုတ်ပါလေဒီလည်းကြည့်တယ်လို့ရမှာမတယ်နော်ဒီကြောင်းပြပါအောင်ပါလေဘယ်လိုဘာကြတော့လို့ကိုယ်ဘုံပမာဒတာတာတော့ပါရတက္ကတရားပရိဒါဆိုသာရဲပြောတာမဟုတ်ဒုလို့ မှန်ပါဗျာ ဒုအိမ်မှာအစ် မှန်ပါ ဟုတ်ကြဟင်ဟိုနာဘုံငါမလို့ဒီကောလောက်ရှိရင်ရှိမှာတို့ဟာကအိမ်ညနဲ့ထောက်ထားတာတို့ပြနေမှဘုံဒီဦးတယ်ဟင်
ဟင် မှန်ပါ ဘာတော့ခဲနေလို့ခေပလာသာရေပလာသာစိတ်ကပလာသာစိတ်ကပလာသာတော့ပြီးတော့ခဲစိတ်ကြီးနေတာဝါရဲဟုတ်တယ် မှန်ပါဟင် ဟင်လောဘကပြိတာပို့မှာဆိုတော့ပြိတာပလာသာရောဘယ်နဲ့ထားတော့ ဆက်နေကြပါဟုတ်လားမှန်ပါ ဟင်စိတ်တိုင်းမကြတိုင်းလူတိုင်းရဲ့တိုင်းမခံရင်စိတ်နဲ့လှုပ်ထားတဲ့ဒေါသအဲ့ဒါနဲ့ပြီးရင်သွားမရဲဘူး မရေဘူး အဲ့တော့မရဲပလာသာပါဟုတ် ညာပါလေဗျာ ရောကြီးသလားဟုတ်တော့ပြောတယ် ဆွဲရပါတယ်ထပ်ချက်ရပါတယ် ဟုတ်ချေနေဘယ်နဲ့ဘွားတော့ဘာနဲ့မေးမှာဘယ်နဲ့ဘွားတော့ ရှင်းထားပါပါ ဟုတ်တယ်နဲ့မှန်ပါ ဒီလိုပြော မှန်ပါ ဟင်အဲ့လေဘူးဗျာ မှန်ပါ ပြီးတော့တို့မှာသင်ရဲ့ခန္ဓာနဲ့မြင်နေသွားတဲ့အတွက်တို့မှာမြင်ပြီးကြားပြီးဆိုတဲ့လူစိတ်မပါဘူး မှန်ပါ ကြည်လိုက်ကြက်မြင်ကြက်ပြီးဝက်ပြီးအဲ့ဒါနဲ့သွား မှန်ပါ ဘသူတိဘယ်ဝါတိအဲ့ဒီငွေကလေးကသေတိတို့သိနေတဲ့အသည့်ဒီအဲ့ဒါမောဟတိခေါ်တယ်အိဆံပြီးသွား မှ မှာ န်တယ်ဗျာ ဟုတ်နော်ကျက်ဆွဲကျက်ချဲသွားမှာဝက်ဆွဲဝက်ချဲသွားမှာ မှန်ပါ ဟုတ်နော် မှန်ပါ ဟုတ်နော်အဲ့ဒီပဲသွားမှာ မှန်ပါ အဲ့တော့တို့ကလည်းတက်တက်လုံးလုံးအဲ့ဒီဟိုကျက်စိဝက်စိနဲ့ပဲသုံးထားတာပါ မှန်ပါ ကိုယ်စိနဲ့သုံးဘူးသူရှိနေလား ရှင်းပါပါ ကြည့်ဘူးနော် မှန်ပါ ကျက်စိဝက်စိနဲ့ဟုတ်ကလားဟင်ကျက်စိဝက်စိနဲ့သုံးထား မှန်ပါ စားကြတဲ့ကယုတ်ကတာလူလားစိတ်ကကျက် ဒီမှန်ပါ အဲ့ဒီကကာလာရှိ မှန်ပါ လူမစစ်တော့တဲ့ စစ်ပါ ဟင်အဲ့ဝက်စိနဲ့သားတယ်လေ မှန်ပါ ယုတ်ကတော့လူပဲ ဒီပဲ စိတ်က မှန်ပါဗျာ လူစစ်လား 这是几啊？ လူဝက်လူဝက် 我 လူဝက်ဒီ 中文 မှန်ပါ 理解 ဒီကလူအဲ့သူဆွဲ မှန်ပါ ဟုတ်ဆွဲရဘဝရမယ်ဆိုရင်တို့ဝက်ဖြစ်မှာ မှန်ပါမှန်ပါ ဟင်တပိတ်ဆောင်လည်းနီးနီးလေး မှန်ပါဗျာ ဟုတ်နော်အဲ့တော့တို့အပေလေးပုံမှာကိုယ်အိမ်ကိုယ်ဟာလေတူတယ် မှန်ပါဗျာ ဒါပါဆို မှန်ပါဗျာ ဟုတ်နော်အဲ့တော့တို့ကအပေလေးပုံပြန်ရင်သလားမပြန်ရင်ဘူးလား ပြန်ပါပါဗျာ ပြန်ကြည့်ပါဦး မပြန်ရင်တော့မပြန်ရင်အောင်လုပ်နေတာလားခုပြန်ဖို့လုပ်နေတာလား ပြန်လို့ရ ဟုတ်ဗျာမပြန်ရင်မပြန်ဖို့လုပ်ပါဘူးမပြန်ရင်ဘူးတဲ့ပြန်ဖို့လုပ်ဘယ်လိုဟာတော့ 我了解了。 ဟင်ပြောတော့မပြန်ရင်ဘူးတဲ့လုပ်တော့ပါတော့ဟုတ်ဗျာပြန်ဖို့လုပ်တာကအခုအသက်ဘယ်လောက်ရှိသွားပြီ ဒီမိုးနေဆောင် နေတော့ဘလားနေ ဆောင်းပါလေဆောင်းပါလေ နေကနေနေတော့တော့ဝင်ငါနေကြီးဝင်ငါနေကြီးတွေကြည့်ပါဦးနေတိုင်းမပြောနဲ့လေဟိုတိုင်းပြောလေဝင်ငါနေကြီးတွေပါသေးတယ်ဝင်ငါနေကြီးအောင်ငါပဲလေတော့ပြန်ဖို့လုပ်တာလားကြီးတယ်မဟုတ်လားပြန်ပြီးသူ့ကိုဟိုဆံဖို့လုပ်တာမပါသေးဘူးဟုတ်နော်ဆံဖို့လုပ်တာမပါသေးဘူးတို့လေလူဆရာတော်ဘုရားကြီးပြောသလိုဆိုရင်တော့ဟိုဆံဖို့ရအတွက်ကုသိုလ်လုပ်တာတော့ဩကာသတပုံလုံးဘုရားစီပြင်းပြောလေလူဆရာတော်ပြောတော်လာလေ မှန်ပါဗျာ ဟင်ပြန်ဖို့ရဆိုပြီးတော့စိတ်ကိုတမထထူတော်နာမဟုတ်လားဩကာသနဲ့ မှန်ပါဗျာ ဩကာသတပုံလုံးဘုရားစီပြင်းလျောက်ဘယ်အပြန်ဘက်ကိုရက်ကန်ရက်ဘယ်ရက်တာပဲမဟုတ်လားဟုတ်နော်ဟင်ပြေလို့ရတော့ပေါ့တာငယ်လေးဟုတ်ကဲ့တော့ပြေလို့ငါဗျာဟင် မနေလို့ပါဗျာရင်ရင်ပြန်နေလို့မမ ဟုတ်ကဲ့ဗျာဒီလိုမပြီးပေါ်လာလေဗျာဒီကတော့လည်းညီနေပဲလုပ်နေတာ မှန်ပါဗျာ အဲ့တော့အင်ဂျာမှာတော့ပြီးကြတယ်နော် မှန်ပါဗျာမှန်ပါ ဟင် မှန်ပါ ပြီးတော့တို့စာကားဆိုတာဟိုဒါတော့ဟိုရောက်ပြောမယ်သေးတာဟိုတို့ကထုံးတာလို့ခေါ် မှန်ပါ ဘသူတော့သေဆုံးပြီ မှန်ပါဗျာ သေးတာကငွေကလေးကသေလိုက်ပြီ ဒီလားမှန်ပါဗျာ ဟိုမှာကအတိဆုံးတာသေတာမဟုတ်ဘူး မှန်ပါဗျာ သေတာကငွေကလေးကသေလိုက်တာ မှန်ပါဗျာ တို့သာတို့တော့ဥပတိပြပေါ့ မှန်ပါဗျာ တို့အကြသာပြောရင်တော့ဖြစ်ချုပ်ပေါ့
ဖြစ်ချုံနဲ့မီးတွင်သားလေးဆုံးမှကလေးဖြစ်တာနော်ကလေးဆုံးမှကာလာသမီးဖြစ်တာကာလာသမီးဆုံးမှတို့ပါတော့လူလာဆုံးမှလူကြီးဆုံးမှဘိုးဘွားကိုဆုံးရင်တော့တော့ပြောင်းမယ်ဟုတ်ကဲ့အဲ့ဒါလည်းဆုံးအဲ့ဒါကိုတော့ဆုံးပြီဆိုဟုတ်နော်အဲ့တော့ခင်ဗျားတို့ကိုယ်တိုင်လည်းပြောနေတာငါတို့ကျောင်းသူဘဝတုန်းကပေါ့တို့ကျောင်းသားဘဝတုန်းကပေါ့ငါတို့ခန္ဓာသားဘဝတုန်းကကိုယ်ကိုယ်တိုင်အဲ့ဒီဆုံးခဲ့တဲ့ဘဝလည်းပြောနေတာပဲမသိတာပဲရှိမသိတာပဲဆုံးတော့ဆုံးနေတာမှန်ပါဗျာဟင်ဒီလိုဆိုတို့အိတ်နေရင်ကောပေါ်နေတာပဲဆုံးနေတာဟိုတို့စားလို့ဟိုကိုရှုပ်ွက်တဲ့ကြည့်လို့ချင်းတော့ရှေ့ကဆုံးလိုက်နောက်ကစားဆုံးလိုက်ရှေ့ကဆုံးသွားလိုက်နောက်ကစားဆုံးလိုက်ဟုတ်နော်မှန်ပါဗျာကံနဲ့စားထုတ်တယ်ကံယုတ်ဒီကံနဲ့စားထုတ်တယ်စိတ်ယုတ်ဒီစိတ်နဲ့ဥရုယုတ်ဒီဥရုနဲ့အစာယုတ်ဒီအစာနဲ့ကံထိုးပင်နေလို့ထိုးပင်နေလို့ဟုတ်နော်မှန်ပါရှေ့ကပြက်တိုင်းနောက်တော့ကစားထုတ်ထားလို့မှန်ပါဟုတ်နော်မှန်ပါပြီးတော့ပြီးတယ်မဆုံးသေးတာဟုတ်နော်ပြီးတော့ပြီးတယ်မဆုံးသေးတာဟင်မဆုံးသေးတာဟင်အဲ့တော့တို့အဲ့လေသွားနေသေးနေတာပဲစားလည်းသေးနေတာဘွားလည်းသေးနေတာအသေးကမရဘူးဒုက္ခသာနာနေဟုတ်နော်ဟုတ်နော်အသေးမရဘူးအသေးအသွားမရဘူးတို့ရနာနေဟုတ်နော်ဟုတ်တယ်နော်ဟုတ်မဟုတ်ဘူးမောပါသေးတယ်ဒီကနေ့တေတော့နာပါဦးဟုတ်ဗျာဒါနဲ့တို့ချင်းကုန်လာဟုတ်ပါမိတော်ဝင်လာနေပြီနော်ဟင်ဝင်လာနေပြီနော်ဟုတ်ကဲ့ဟုတ်ပါဒီတိုင်းနေတော့မှာမနေပါဘူးပြောလို့တို့အာဖီတို့ငါကြားခဲ့တာတဲ့သမားကျိုးနှုတ်ကလုံးပြဖုန်းကြီးလူတွေလူကြတာပဲဟင်ဒီခါမှပြုံးလို့အဲ့တော့ရောက်ခမကကျေမောင်းမောင်းနဲ့ခိုင်းလို့လူတွေတော့မရပြသူကဟိုကောက်ဆိုင်ဟုတ်ဗျာသူကပြုံးလို့ဒီကတိယောကနဘေဘင်းအောက်အေးအောက်အေးမရကမနေတာတော့တွားလို့ငုံတိတ်ကြီးတော့တုတ်တော့တော့တာဘောဟာပြိုးပြာမလေးဆွဲတဆွဲမအစိတ်ဘယ်ပဲလဲအိမ်ပြန်ဟင်ပြိုးပြာမလေးဆွဲတဆွဲမအစိတ်ဟင်နေဆောင်အနေကြမိမကမနေတာတော့တွားပြီးနှိုးပြန်ထားတော့နေတောင်ဆောင်ကမိနေမော်ဟိုကြည့်ဒီကြည့်နှုတ်တာဘောဟာပြိုးတရားမှလေးဆွဲတစ်ဆွဲမှဟင်ဒါနဲ့နေဝင်ငါကိုရိုင်းသွင်းကျင်ရောက်ပြီလေနေဝင်ငါနေနေပြီလေနေဝင်ငါတော့နေနေပြီတော့ဒီချိန်ကြောင့်မှတော့နှုတ်လဲရမှာတို့အရီကိုဒီလိုဘာမလာရေဘာလို့စိတ်တော်ရမမိုးဘူးလေဝိညာဉ်နေဒီညာတဲ့တော့ရရတော့မညာပြောရင်ချီကုန်တော့ညောင်းလို့လည်းတဲ့ဟိုဘာမှမပါမှန်းသိဘာပေါ်ရမယ်တော့နော်ပေါ်ရမယ်အဲ့တော့တွားတော့သာတွားမှာမဟုတ်ဘူးစီးသုံးချက်ကျော်ငါတို့အဲ့ဒီစီးကိုကျော်နိုင်မှာကျော်နိုင်တဲ့စိတ်ဓာတ်အင်အားရှိမှဟုတ်နော်စိတ်ဓာတ်အင်အားရှိမှဟုတ်နော်အဲ့တော့ယုတ်တတိကတော့ဖြင့်ရုပ်စာကိုကျွေးတဲ့အတွက်ကြီးလာတာအခုပဲနဲ့တော့နောက်ဆုံးနာတီရောက်နေတို့ကစိတ်စာကိုကျွေးပြီးမရှိဘူးစိတ်အားကောင်းမှုရစိတ်စာကိုတတိပဲဟုတ်နော်စိတ်စာကပါတော့စိတ်စာတတိမကျွေးမင်းအဲ့ဒီစိတ်ကြီးဘယ်တော့မှမချီဘူးဟုတ်နော်ဟင်ကိုစိတ်ကြီးဗလားကြီးသေးဘူးကြာငယ်ငယ်တော့ကတော့ကိုစိတ်ရဲ့အာယုတွေရင်ဘုံကျသားမလို့ကျအခုပေါ့ကြီး
ကြီးလားကြီးပါဗျာဟုတ်ကဲ့ဟင်ငယ်ငယ်တော့ငါကိုမကြိုက်တယ်တွေ့ရင်ငုံသလားမငုံဘူးငုံပါဗျာအခုပေါ့ငုံပါကြီးလားမကြီးဘူးကြီးပါဗျာဟင်ကြီးရဟင်မမယောဂလာခင်ဗျားတို့အညာနီးနေတာစိတ်ကကလေးပဲနော်ဟင်မှန်လားပါဟင်မှန်ပါတယ်တို့ပြောနေကြဆိုဖိုးကလေးကြီးနဲ့ဖွာကလေးကြီးတွေယောကတော့ဖိုးတွေဖွာတွေမှာစိတ်ကတိုင်းပဲလို့ပြောရပါဘူးဖိုးကလေးဟုတ်လားဘာကဖွာလို့ပဲလို့တဲ့ဖွာကလေးကြီးလားတာကြီးလားဖွာကလေးပါဗျာဟုတ်လားဗျာဖွာကလေးကြီးပေါ့ဟင်ဖိုးကလေးကြီးနဲ့ဖွာကလေးကြီးတွေဖြစ်ကုန်ပြီဟင်ဒုက္ခတော့တတိမမတတိမမသူ့စိတ်သာမမမကျွေးပဲစိတ်သာကျွေးပါမမစိတ်သာကျွေးမှစိတ်စီလုံးမှုရှိတယ်မမစိတ်သာကျွေးမှစိတ်ပြီးတယ်စိတ်ပြီးမှလည်းစီလုံးမှုရှိတယ်စီလုံးမှုရှိမှလည်းသူစိတ်ကကြီးထွားတယ်မမရောကတံကောင်းတာလည်းမတုံလို့သိုးတာလည်းမတုံမမအဲ့ဒါစိတ်ကြီးသမားမှဖြစ်နေတယ်မမဟင်အဲ့ဒီစိတ်မျိုးစိတ်ကြီးသမားမှအဲ့ဒီစီတုံးချက်ကိုကြော်နိုင်မလို့မမတို့တတိမရှိတဲ့ပုဂ္ဂိုလ်တိုင်းဝေဒနာကပြင်းထန်နေဟုတ်မမတို့စာရဲပြောလို့ရှိရင်တော့ရှေ့ကူသာဝေဒနာကတိုးသွားတယ်နောက်ကိုပြန်ပြီးချိန်စီလို့မထုတ်ဘူးမမအဲ့ဒါဆိုရင်ဒီနေရာကငါမကြော်နိုင်တော့ဘူးဆိုတော့လူတိုင်းပြီးမမဆရာကမေးဖို့မလိုဘူးမမနော်မမအဲ့ဒီခါမှာစိတ်စည်းလုံးမှုမရှိလို့စိတ်မကြီးထွားတဲ့ပုဂ္ဂိုလ်လက်ထဲငွေမေရပစ္စည်းမရှိတဲ့ပုဂ္ဂိုလ်ကငါပြေရတော့မယ်ဖောက်ပြီးဝင်ကိုမမဗျာနော်မမအဲ့တော့ဒီချင်းသူရှိမှာရှိပါဟင်မှန်ပါဗျာပြေချင်းတလားပြေချင်းကများပါတယ်ဟုတ်နေရာကဘယ်လိုပဲခေါ်သိရင်အဲဒီကဘာမှမလုပ်ဘူးခင်ဗျားတွေကခနာပဲတဲ့ပါဘူးညာနေပါလေညာပထမသေးချင်းဘောဝကိုပြင်တွေ့တာတို့ဒီဘဝရဖို့ဒီမျိုးမျိုးခွေးဖြစ်ဝက်ဖြစ်ကိုယူမဲ့ဘဝနိကံတိကလောဘသောခုနှစ်ကျင်တိုက်ပြီးမှအဲ့ဒီဘဝလေးယူထားမှန်ပါဘူးကျတဲ့သူ့ဘဝလေးခြေတပေါင်းကျိုးဖြစ်နေပြီနှမျောတာပဲနှမျောတာပါခွေးနာလောက်ကြိုက်ဖြစ်နေခွေးဝဲသားဖြစ်ပြီနှမျောတာပဲလူတွေကဘဝနိကံတိကဒီဘဝကိုตายတတ်မဲ့တဲ့လောဘသောခုနှစ်ကျင်တိုက်ပြီးယူထားတာမှန်ပါတို့လူလေးဒီတိုက်အကျဉ်းသားတွေလည်းဒီတိုက်နေမှန်ပါအဲ့ဘယ်သူမှဆိုရင်မှန်ပါအဲ့တရားမှန်ပြီးပြောမလားကြောက်မလားကြောက်လေကြောက်ဟုတ်ပါဘူးဗျခင်ဗျားတို့ရွာထဲပြောတာပါကျုပ်စီလာပြီးတို့ခင်ဗျားမတရားတဲ့ဒီမထွန်းလို့ဟင်ကိုတရားမှသိရင်ဘယ်လိုပြောမလားကြောက်မလားကြောက်ရင်ကြောက်တာဒေါသမဟုတ်လားမှန်ပါဗျာရေပြန်ဟင်ဟိုကပုံမှာပေါ့ဗျာမှန်ပါဗျာဟုတ်နော်ကာမဝင်ရင်လေဒုတိယတစ်ခုဝင်နိုင်ပါဘူးငါမိသားစုနဲ့ဆွဲရဒုတိယစီမှန်ပါဗျာမှန်ပါဟုတ်တော့ရှင်ကြီးလုံးလို့မှကျုံခံပြီးလုတ်ပြထားတယ်ဟာဒီတော့ကြီးလုံးလို့မှကျုံခံပြီးငွေထားတဲ့သမီးအားခဲ့ခြင်းပေါ့အဲဒီသားနဲ့သမီးကမွေးတော့မြည်ကြတော့ဟောဒါသမီးချင်းပြီးပါဆိုတယ်ဟေးအရေးကြီးနဲ့မမဟေးအဲ့ဒါလေးကြီးခုနပြောတဲ့ပါရဖိကလေးကြီးလေးနှစ်သက်ဖိကလေးရှိလေးတမ်းမဲ့ဖိကလေးရှိလေးအာဟုသမီးလေးအာဟုသမီးပါမမဗျာရှိလားမမဗျာအဲ့တော့ဆွဲနာထားတာကြီးမမဒီဟာစိတ်ကလည်းပြီးလုံးမှုမရှိဘူးဆိုရင်ခင်ဗျားတို့ဒုတိယစီကိုကြောနိုင်လို့ပြောမယ်ဘယ်ကြောနိုင်လဲကြောနိုင်တော့ပါဟင်ကျော်လာတယ်ဘယ်လိုလုပ်ဘလို့တတိရှိမှကြောနိုင်မှာပါဗျာဟုတ်ပြီဗျာတတိနဲ့စိတ်ကိုပြီးလုံးမှုခုနကအားကောင်းအောင်လုပ်မထားရင်မခုံနိုင်ရင်မကြောနိုင်ရင်
စိတ်ကိုကြီးထွားအောင်လုပ်ထားမှာစိတ်သူစီမှုအကောင်မှကြီးထွားမှာမဟုတ်ဘူးလားစိတ်ဗလနာချက်ပြထားလို့ဘယ်လိုလုပ်ကြီးထွားမှာလဲလို့မှန်ပါဗျာမှန်ပါတတိနဲ့စီလုံးပြီးထားမှာလေမှန်ပါဒါမှကြီးထွားမှာမဟုတ်ဘူးလားမှန်ပါဒုတိယစီတို့ဘယ်လိုလုပ်တော့တတိနဲ့မင်းတတိယဘယ်လိုမှမမွေးထားဘူးညာနဲ့ဒီနဲ့ညာနဲ့ပေါ့ဟုတ်အဲ့ဒီတတိနဲ့ညာနဲ့ကဘသူတရားငားမှာလို့ဟုတ်ဆရာဘယ်တော့ကြည့်လို့ကိုလေအဲ့ဒီစီကအဲ့ဒီစီကဘယ်တော့ချက်ပြီးလို့ဒိတ်ညာဘူးမဘောင်းပါလေဒီကတော့ဒီလေဘူးမသူကဆောမှာလေဟိုစုဆောင်ရတာလားနေတော့မြင်နေပါပြီလာကြပြီလာပြီနာကြီးကဗျာဒီဒုတိယစီကျော်နိုင်ကိုခိရင်မှန်ပါဟုတ်နော်ဆွဲထားတာကငွေကလေးကဆွဲထားတာဒီအဲ့တော့စီးကအထူဘလောက်ထူတယ်အမြင့်ဘလောက်မြင့်တယ်ဆွဲဒါဘောသမီးဘောမိသားစုဘောပစ္စည်းဘောကိုအိမ်ဘောငါပစ္စည်းလို့ဆွဲထားတာမှန်သမျှအကုန်အဲ့ဒါရဲ့စီးမြင်နိုင်ကြားတိုင်းလေမှန်ပါဗျာဆွဲထားတာလေအာတမစိတ်ကြီးအဲ့တော့စီးရဲ့ဒုကဘလောက်ကြီးတယ်စီးအမြင့်ကဘလောက်ကျော်သန်းกว่าတဲ့ကျော်ကြည့်သန်းစိတ်ဦးနဲ့မှန်ပါဟင်ကျော်တိုင်းမကျော်တိုင်းမှန်ပါကျော်လို့မရဘူးသူခြုံတဲ့ဘုံဂျုံးဆိုင်တဲ့ဘုံဆိုင်ကြဘောဦးမပြဟင်ကျော်မရတိုးတယ်ဟုတ်တယ်တိုးပြီးတော့ဘယ်လိုလုပ်သူကျော်မရတိုးတယ်အဲ့တော့ငါမိသားစုနဲ့ခွဲကျင်တဲ့စိတ်လည်းဝင်ကျင်မှန်ပါသို့မဟုတ်အားကိုးစိတ်လည်းဝင်ကျင်မှန်ပါဟင်မှန်ပါဟင်အဲ့မခွဲကျင်စိတ်ဝင်လို့နှလုံးမသားရင်တော့မှမနေအားကိုးစိတ်ရှိလာခဲ့ပြီတာပိတ်တာမှန်ပါဆိုရနေရဖြစ်မှာဟုတ်ဒါငါမိသားစုတာမန်ခွဲဆိုလို့ရှိရင်တော့လာခဲ့တဲ့ိခါမှန်ပါအေးဆိုရင်တော့ဆင်မဖြစ်နိုင်ဘူးကြောက်တော့ဖြစ်တယ်အိမ်ကွဲပါဖြစ်မယ်ထင်တယ်အိမ်တော့ဆင်မဖြစ်နိုင်တယ်ကြောက်ဖြစ်နိုင်တယ်ဟင်အဲ့တော့ကိုအိမ်ညာကြောင်လို့ပါလို့များငွေမထားနဲ့ကိုအမေကိုဖေတွေဖြစ်လို့မယ်ဟုတ်တော့ဟင်ပြီးတော့ဒီကလည်းပြည့်လို့အိမ်ဆွဲသားဆွဲသမီးဆွဲတဲ့ဒီကနေ့စီးမလွတ်လို့ခုနကတခါပြောလို့ဒိုးလိုက်လို့စီတိုးလို့ဟုတ်ကြမှန်ပါဟင်ကျော်ချစ်ချင်းလားချင်းနေတော့ကိုသားသမီးကြီးကကိုမန်းပြီးတော့တာမဟုတ်ဘူးကြွက်တွေရှုပ်တာပဲတောင်မွေးမတောင်မွေးဟင်မှန်ပါရဲ့တောင်မွေးခံရမယ်ဒီဒုတိယစီကျော်ဘူးတော်ခဲရင်တတိယစီကလည်းတို့ဝေဒနာကျော်မှန်ပါသင်္ကန်းကြီးရဲ့ဝေဒနာမိသားစုစီကံမောမှန်ပါဟင်မှန်ပါအခုလိုဟိုချင်းတိုက်လို့ဖြုတ်ခဲ့တယ်လို့မဟုတ်ဘူးထဲထဲရှိတဲ့အတိုက်ခံတတ်ခြင်းကိုတစ်ဖက်ကိုသေအောင်တတ်ဟုတ်နော်သူ့တိုက်ခံရတော့များပါလားဒါပြဟိုကြားနေပါလိမ့်မယ်အတိုက်ဘက်ကနိုင်သွားရင်လို့အခန်းလုံးဝသေးမှတို့ဆုံးတယ်မှန်ပါအခန်းဘက်ကမသေးသေးပြအဲ့ဒါမဆုံးသေးဘူးဟုတ်နော်အခန်းဘက်ကခုခံအားကောင်းလို့အတိုက်ဘက်ကအာရော့သွားရင်တို့မဆုံးဘူးဟုတ်နော်ဟင်သူတို့အတိုင်းနဲ့ခံတဲ့အပြန်အလှန်တတ်ကြတာဟုတ်တစ်ဖက်ကသေးမှတို့ဆုံးမှာမှန်ပါအဲ့ဒီကြားမှာကြားလို့မခံနိုင်ဘူးနော်မှန်ပါမချိမဆန်ခံရမှန်ပါဟင်အဲ့ဒီမချိမဆန်ခံရတဲ့ရှိဒီဝေဒနာကိုဖြစ်ပြမနေရင်တို့မကြောနိုင်ဘူးမှန်ပါမှန်ပါဗျာကြောနိုင်ပါ့ဖြစ်ပြမနေမကြောနိုင်ဘူးကြောနိုင်ပါဒီသူရဲ့ဆိုင်ကဘယ်လောက်ရှိနေရှိတာရဲ့ဖြစ်ပြကိုခွဲပြီးတော့သူဟိုကြားဘူးလားပေါ့ဗျာဟိုရေခဲဝဲတင်မိုးကေတော့ဒီကေပြင်ကိုခွဲပြီးတော့ထွင်သွားတယ်လို့ဒီတော့ဝေဒနာကိုအဲ့လိုခွဲပြီးဖြစ်ပြနေအောင်ခွဲပြီးတော့ပွားနိုင်မှဒီစီရတယ်ကြောနိုင်တယ်ဒီစီကိုကြောနိုင်တဲ့တို့စိတ်ဓာတ်အားရှိသလားရှိပါတယ်ဗျာဟုတ်ကလားဗျာမှန်ပါဗျာဟင်မှန်လားပါဟုတ်ပါမလားဗျာခိုင်ရဲ့စီးတောင်ကြောနိုင်လေးပါဗျာဟင်ခိုင်ရဲ့စီးတောင်မကြောနိုင်လေးပါဗျာဟုတ်ကလားဗျာဟင်အဲ့လိုကြောပါ
စီသုံးချက်စီသုံးချက်စီသုံးချက်ကြော်နိုင်မှတို့ဥပိ္ပေပြောသလိုဆိုကိုယ်လုံးစားကိုစားမှစားမှဒါနာရှိတဲ့ဘုံသာဓုဘုံမို့ပါဟင်လူဘုံနဲ့နာဘုံလေအဲ့ဒါနာကပြေကိုဘုံအဲ့ဒါကိုလုံးစားကိုပိုင်ဟုတ်တော့လူဘုံနဲ့နာဘုံကကိုပင်ကိုရကိုပိုင်အဲ့ဒါဒီဌာနပြုတဲ့ဒီလားပြုတဲ့ဘုံဟိုအောက်ငင်းကိုပယ်နိုင်မှဒီညာနဲ့သွားမှအဲ့ဒီအထက်ဘုံရောက်မှဟုတ်ကလားဗျာဒီဒီမှာဒီရဒီရဒီကနေကြည့်လိုက်ကတိနိမိတ်ကကောင်းလို့လူနမိတ်နတ်နမိတ်ရတဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြည့်ရင်အိပ်ပျော်နေတယ်ပြုံးပြုံးနေမမဟုတ်နော်ဒီကနေအိမ်တို့သမီးတို့သားတို့အဲ့ဓာဒီအဆွေးနဲ့ဒီမဲ့ဟုတ်လားမပြိတ်ကြနဲ့တရိษံဖြစ်မဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့ညိုညိုဟုတ်နော်ဒီကနေရေမကောင်းမှုတွေလုပ်ထားလို့ငရဲနမိတ်မြင်တဲ့ပုဂ္ဂိုလ်ရဲ့မျက်နှာကြတော့မဲ့လို့ဟုတ်လားဟင်အိမ်ပြန်မျက်နှာပါလာပါမလားအိမ်ပြန်နေပါလာပါမလားဒီကဝင်လာနေပြီကြောင့်ဟင်ဒီကဝင်လာနေပြီကြောင့်ခုမှကျူးသားအောင်မှာဘာလို့ကျူးတရားလေးခွဲပဲလားဟင်ဘာလို့ကျူးတရားလေးခွဲလားဘာလို့ဟင်တက်တော့ရရမှာပါဟုတ်ကလားဗျာမှန်ပါဗျာတက်တော့ရမှာရမှာမှန်ပါဗျာဝါမှာမှန်တယ်မလို့ဟုတ်နော်ဒီဟိုအချိန်ကလည်းဒလသာတဲ့ပွားနေလို့အရွယ်ကလည်းဒလသာတဲ့လိုက်တယ်ကိုတတိကလည်းဒလသာတဲ့သူ့ဘောပါနေမှာရမှန်ပါဗျာတဲ့တော့ရိုက်လေမှန်ပါဗျာမှန်ပါဟိုအချိန်ကဟောနားသလားဗျာနားပါအချိန်နဲ့မြင့်နေပြီးနေတဲ့အရွယ်ကဟောဗျာဒုက္ခပါနားဒုက္ခနာရဘူးမှန်ပါဗျာဟင်ယုံယုံသေးခြင်းပြောတာပေါ့ဒီမျက်နှာလှခြင်းပြောတာပေါ့ဟင်သိပြီးတဲ့နောက်ဘယ်သူမှသိတာမလို့သိခြင်းတို့လို့သိဟဲ့ဘာလို့ကောင်းနေတယ်အဲ့လိုဘယ်လိုလုပ်လို့ဟင်ဘယ်လိုလုပ်လို့နားကျင်တဲ့စိတ်ပေါ်တိုင်းဆရာတော်အဆုံးအမကိုကြားပါမယ်ဗျာဟုတ်ပါမလားမှန်ပါဗျာဟင်မှန်လားပါဗျာဟင်ညနေပါလှဖို့သိလူတယ်ဗျာမှန်လားပါဗျာအဲ့တော့ဟိုတို့ရွာတဲ့ကိုပြုံပြုံလေးတည်သွားတယ်မသားဘယ်နှလောက်ရှိပြောခဲ့ပါတယ်ဗျာနေတယ်ဟုတ်ကလားဒီလိုလေးသုံးပုံတပုံလောက်တော့ဟောမတွေ့ဘူးလားဟုတ်ကလားဗျာဟင်ဟင်ဟိုခင်ဗျားတော်นี่သူများတော့ပြုံနေလို့ဒါလည်းပြုံမယ်သူတစ်ဖြည်းကြီးနဲ့ဒီလိုပြုံနေကြတယ်ဒီတော့ဒီတဲ့ခါဘုရားတော့ပြောသွားတယ်ပြုံပြုံလေးဒီရတာမနာလာမဲတာပါပါတယ်ဗျာမဲတာများပါလားဟုတ်ပါဟုတ်ကလားဗျာမှန်ပါဗျာဟင်အဲ့တော့တို့အိမ်ကြရတာပြီးဟုတ်ကလားဗျာအိမ်ကြမြန်ဘာလောက်အောင်ကျူစားဖို့တို့တာပြောတာဒီလိုပြောမှန်ပါဗျာဒါဒီကြောင်များလည်းပြောလိုက်တာဒီမှန်ပါဗျာကျူစားနိုင်ပါမလားကျူစားပါဗျာဒီကောင်တည်းကောခိုင်တာဦးမပါဒီမျက်နှာတွေတောက်ဖို့ရဲ့ဟုတ်တော့ဒီကနေ့လာဘသူဘယ်ကမျိုးကဒီကောင်သေးကောက်ပြီးတော့မှာဟုတ်ကြအဲ့ဒီကဒီတိုင်းအဲ့ဒီဒီလောကဘုံကြီးမှာတယ်ဘယ်လိုဒီကြမ်းနေမှာပြန်ချက်ပြတာတော့ဒီတွေကဘုံ